UAB with you on your journey of life. မြန်မာနိုင်ငံမှာရှိတဲ့မျိုးသမီးတွေကနေမြမကုံဆောင်လှမယ်တွေပေါ်ထွက်လာစေဖို့အတွက်6ချိန်မြောက်မဲဆက်ကြဝဠမြန်မာပြိုင်ပွဲကိုရန်ကုန်မြို့မှာကျင်းပတော့မှာဖြစ်ပါတယ်အဲ့ဒီပွဲကိုတော့နိုင်ငံတကာမဲဆက်ကြဝဠပြိုင်ပွဲတွေမှာနိုင်ငံကုံဆောင်စုတွေကိုရရှိခဲ့တဲ့မဲဆက်ကြဝဠမြန်မာအဖွဲ့အစည်းကနေဦးဆောင်ကျင်းပမှာဖြစ်ပြီးဒီနှစ်မဲဆက်ကြဝဠပြိုင်ပွဲမှာတော့စကားတင်လှမယ်အယောက်30ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ဒီနှစ်ကပို့ပြီး same chance ဖြစ်လာတယ်ပို့ပြီးတော့လည်းဟိုဒီမျိုးကြီးကိုစားပြုတွေပို့များလာတဲ့အတွက်ပို့ပြီးတော့အဲဟိုလက်ရည်တူလာတာပေါ့စကားတင်လှမယ်တွေကိုတော့မြန်မာနိုင်ငံတဝမ်းလုံးမှာရှိတဲ့မြို့နယ်တစ်ခုချင်းစီကနေအကျိုးပြိုင်ပွဲလုပ်ထားရွေးချယ်ခဲ့တာဖြစ်ပါတယ်။ဒီနှစ်ပြိုင်ပွဲရဲ့ထူးခြားချက်တစ်ခုအနေနဲ့ပြိုင်ပွဲဝင်အလှမယ်တွေဟာကရင်ပြည်နယ်ကိုတွားရောက်ပြီးလူမှုရေးလုပ်ငန်းတွေဆောင်ရွက်တဲ့ခီးစဉ်အတွင်းမှာပဲမိမိတို့ရဲ့ talent show season ကိုကရင်ပြည်နယ်မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ်။ talent show ပွဲကရရှိတဲ့အလှငွေနဲ့လက်မှတ်ရောင်းချငွေကိုတော့ဒေသဖွံ့ဖြိုးရေး season တွေအတွက်ပြန်လည်လှူဒါန်းတော့မှာဖြစ်ပါတယ်။စကားတင်လှမယ်တွေအနေနဲ့အခုချိန်ကစပြီးစကန်သွင်းလေးချင်းမှုတွေစတင်ပြုလုပ်နေပြီဖြစ်တယ်လို့နောက်ဆုံးပြိုင်ပွဲကြီးကိုတော့စက်တင်ဘာ30ရက်နေ့ Gandamar Wholesale မှာကျင်းပပြုလုပ်တော့မှာဖြစ်ပါတယ်ရှင်